VTV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါရရှင်။အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေထဲမှာရေးသားဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းစောင့်မတွေကိုမဲ့အင်ဂျင်နိုင်ကစူးစီးတင်ပြပေးပါလိမ့်မယ်ရှင်။မင်္ဂလာပါရှင်။ကမ္ဘာသတင်းတွေမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာစောင့်မတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မအင်ဂျင်နိုင်ပါ။ပထမဦးဆုံးတင်ပြချင်တာကတော့ ICC နိုင်ငံတကာရာဇဝတ်ခုံရုံးရဲ့တရားစီရင်မှုကိုမြန်မာစစ်ဘိုလ်ချုပ်တွေရင်ဆိုင်ရပါမလားဆိုတဲ့ခေါင်းစဉ်နဲ့ DW သတင်းမှာ Verena Holtz ရေးသားထားတဲ့စောင့်မဖြစ်ပါရစေ။ Rohingya Muslim တွေကိုအကြမ်းဖက်နှိမ်နင်းခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးမြန်မာအစိုးရဟာနိုင်ငံတကာရဲ့ဖိအားပေးတာတွေကိုတစ်နှစ်တခြားတိုးမြင့်ပြီးခံနေရပါတယ်။Rohingya ပဋိပက္ခနဲ့ပတ်သက်လို့ ICC နိုင်ငံတကာရာဇဝတ်ခုံရုံးကတရားစီရင်ပိုင်ခွင့်ရှိတယ်လို့မကြခင်ကပဲကြေညာထားပါတယ်။ကုလသမဂ္ဂဆိုင်ရာလူ့ခွင့်ရေးမဟာမင်းကြီးအသစ် Michelle Bachelet ကလည်း ICC ကဆောင်ရွက်မဲ့ကိစ္စတွေကိုအားပေးထောက်ခံတယ်လို့ဆိုထားပါတယ်။ဒါပေမဲ့လည်းမြန်မာစစ်ဘိုလ်ချုပ်တွေအနေနဲ့တရားစီရင်ခံရမဲ့ပုံတော့မပေါ်ပါဘူး။ICC ခုံရုံးရဲ့စုံစမ်းစစ်ဆေးရေးလုပ်ငန်းတွေကပြစ်မှုကျွလွမှုတွေရှိခဲ့တဲ့နိုင်ငံရဲ့ပူးပေါင်းဆောင်ရွက်မှုတွေပေါ်မှာများသောအားဖြင့်မူတည်တာပါမြန်မာနိုင်ငံဟာ ICC အဖွဲ့ကိုအတိအမှတ်ပြုထားတဲ့နိုင်ငံမဟုတ်ပါဘူး ICC ကတရားစီရင်ပိုင်ခွင့်ရှိတယ်ဆိုတဲ့အချက်ကိုလည်းမြန်မာဘက်ကပယ်ချထားပါတယ်တဘောတရားအဖြစ် ICC ကရိုဟင်ဂျာပဋိပက္ခတွေကိုကင်တွယ်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကထောက်ခံချက်ပေးရင်ရနိုင်တယ်ဆိုတဲ့ကိစ္စကလည်းတကယ်တမ်းမှမဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့လုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေထဲမှာဗီဒီယိုအာဏာကိုအသုံးပြုနိုင်တဲ့တရုတ်ရုရှားနဲ့အမေရိကန်ပြည်ထောင်စု၃နိုင်ငံလုံးက ICC အဖွဲ့ဝင်နိုင်ငံတွေမဟုတ်ကြသလို ICC ရဲ့လုတ်ပိုင်ခွင့်အာဏာကိုလည်းဒီ၃နိုင်ငံကငင်းပယ်ထားကြတာပါ။နောက်အချက်တစ်ခုကတော့ ICC ရဲ့လုပ်ငန်းစဉ်တွေကနှေးကွေးကြန့်ကြာလွန်းတဲ့ကိစ္စပါပဲဒီအဖွဲ့စတင်ထူထောင်တဲ့2002ခုနှစ်ကနေရေးတွက်ရင်အမှုပေါင်း26ခုကိုပဲကြားနာခဲ့ပြီးစေစုနှစ်တစ်ခုကြာမှပဲပထမဆုံးပြစ်မှုထင်ရှားကြောင်းစီရင်ချက်ကို ICC ကချနိုင်ခဲ့တာပါအဲ့ဒါကတော့ကွန်ဂိုပြည်သူ့စစ်ခေါင်းဆောင်ကိုစစ်မဲ့ဆိုင်ရာပြစ်မှုကျူးလွန်မှုနဲ့2012ခုနှစ်မှာစီရင်ချက်ချခဲ့တာပါလို့စောင်းမမှာဖော်ပြထားပါတယ်ရှင်for the crimes committed ဆက်လက်ပြီးတော့ Asia Times မှာမြန်မာစစ်ကောင်းဆောင်ဟာနိုင်ငံရေးပြစ်ကွင်းတွေရောက်နေပြီဆိုတဲ့ခေါင်းကြီးနဲ့ဘာတေးလစ်နာရေးသားထားတဲ့ဆောင်းပါးကိုကောက်နှုတ်တင်ပြခြင်းပါတယ်။ဩဂုတ်လ28ရက်နေ့ဟာမြန်မာစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ရဲ့ဘဝရည်မှန်းချက်အပေါ်မှာရောလက်ရှိထမ်းဆောင်နေတဲ့ယာရုမှာပါအစိုးဆုံးနေလို့ဆိုရမှာပါ။ကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့ကဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အပါအဝင်စစ်ကောင်းဆောင်6ဦးတို့ကိုရခိုင်ပြည်နယ်မှာရိုဟင်ဂျာမွတ်စလင်9သိန်းကျော်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးစေခဲ့တဲ့ရက်စက်တဲ့ပြစ်မှုတွေအတွက် ICC နိုင်ငံတကာရာဇဝတ်ခုံရုံးကစုံစမ်းစစ်ဆေးပေးဖို့တောင်းဆိုလိုက်တယ်လို့အဲ့ဒီနေ့မှာပဲ American Social Media ကြီးဖြစ်တဲ့ Facebook ကလည်းဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အပါအဝင်စစ်ဖက်နဲ့ဆက်ဆက်နေတဲ့Facebook account 18ခုနဲ့ Instagram account တစ်ခု Facebook စာမျက်နှာ52ခုကိုပိတ်ပစ်ခဲ့တာဖြစ်ပါတယ်။ဒါအပြင်စက်တင်ဘာလ6ရက်နေ့ကလည်း ICC နိုင်ငံတကာရာဇဝတ်ခုံရုံးရဲ့အမှုမစစ်မီကြိုတင်ကြားနာတဲ့တရားသူကြီးအဖွဲ့ကလည်းမြန်မာနိုင်ငံကနေ Rohingya တွေ Bangladesh ဘက်ထွက်ပြေးခဲ့ကြတဲ့ဖြစ်ရပ်ကိုတရားရုံးအနေနဲ့စစ်ဆေးကြားနာခွင့်ရှိတယ်လို့ဆုံးဖြတ်ခဲ့တာပါ။တကယ်တော့ Facebook မှာအပိတ်ခံရမှုဟာလူဦးရေ53သန်းအနည်း18သန်းက Facebook ကိုအသုံးပြုနေတဲ့မြန်မာနိုင်ငံမှာဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အတွက် Social Media ဆက်သွယ်မှုမှာအထိနာစေခဲ့တာဖြစ်ပါတယ်။အခုလိုကုလသမဂ္ဂအစိုးရခန်းစာနဲ့ Facebook တို့တနေ့တည်းနှစ်ချက်အလဲထိုးခံရတာကြောင့်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အနေနဲ့စစ်တပ်ကအနားယူပြီး2020ရွေးကောက်ပွဲမှာတမရဖြစ်နိုင်ရေးရည်မှန်းတဲ့နိုင်ငံရေးမျှော်မှန်းချက်ကိုထိခိုက်စေတာဖြစ်ပါတယ်။ICC ခုံရုံးအနေနဲ့လက်ရှိမှာပြစ်ဒဏ်ကိုတရားဝင်ချမှတ်နိုင်မှုမရှိသေးပေမဲ့မြန်မာစစ်ကောင်းဆောင်ရဲ့အမိကတော့ ICC ကြောင့်အမဲဆက်ထင်ခဲ့တာတော့အမှန်ဖြစ်ပါတယ်။မြန်မာနိုင်ငံဟာ1998 Rome Statute စာချုပ်ကိုလက်မှတ်ရေးထိုးထားတဲ့နိုင်ငံမဟုတ်တော့သူနဲ့အတူအခြားတပ်မှုတွေကိုတရားရုံးမှာစစ်ဆေးခံဖို့လွှဲပြောင်းပေးအပ်ပေးဖို့မလိုအပ်ပေမဲ့လည်းတကယ်လို့တရားရုံးမျက်ကွယ်မှာစီရင်ချက်ချခံရရင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အနေနဲ့နိုင်ငံတကာခီးစဉ်တွေထွက်ရမှခြေချုပ်မိသွားနိုင်ပါတယ်။တေချာတဲ့အချက်တစ်ခုကတော့မကြသေးမီကနိုင်ငံတကာဖြစ်ရပ်တွေကြောင့်စစ်ကောင်းဆောင်ဘိုင်းမှာအတော်လေးတုန်လှုပ်ခဲ့ရတာဖြစ်ပြီး2020ရွေးကောက်ပွဲမတိုင်မီနဲ့ရွေးကောက်ပွဲအပြီးမှာ
ဘလို့ဆက်ပြီးအာဏာကိုထိမ့်ချုပ်သွားနိုင်မလဲဆိုတာကိုကြိုတင်အကွက်ချကြံစီနေမဲ့အလားအလာပဲဖြစ်တယ်လို့ဆောင်းမမှရေးသားထားပါတယ်ရှင်။နောက်ဆုံးအနေနဲ့ကောင်းနှုတ်တင်ပြချင်တာကတော့ Travel Guide ကမြန်မာနိုင်ငံခီးသွွားလုပ်ငန်းကိုတပိတ်မှောက်ကြောင်းကြေညာလိုက်ပြီးတဲ့နောက်အခြားခီးသွွားအဖွဲ့တွေကရောလောက်ကြမှာလားဆိုတဲ့ခေါင်းကြီးနဲ့ဗြိတိန်နိုင်ငံထုတ် The Telegraph သတင်းစာမှာရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ် Travel Fish ကဘာနဲ့ခီးသွွားလုပ်ငန်းမတည်သူ Stewart McDonald ကပြီးခဲ့တဲ့နှစ်ကရခိုင်ပြည်နယ်မှာ Rohingya တွေနှိပ်ကွပ်မှုအပြင်နိုင်ငံတော်တစ္ဆာဖောက်မှုနဲ့ထောင်ဒဏ်9နှစ်စီရင်ချက်ချမှတ်ခံရတဲ့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့တည်င်းတွေကြားတော့သူ့ရဲ့ဆုံးဖြတ်ချက်ကိုပိုးပြီးခိုင်မာစေတဲ့အကြောင်းဆောင်းပါးမှာရေးသားထားပါတယ်။ဒါကြောင့်လဲ Travel Fish website ကနေရတဲ့မြန်မာနိုင်ငံမှာ hotel အခန်း၅ခအားလုံးကိုအဲ့ဒီတည်င်းတောင်2ဦးရဲ့မိသားစုကိုလှူဒန်းမှာဖြစ်တဲ့အကြောင်း McDonald ကပြောပါတယ်။လွန်ခဲ့တဲ့၅နှစ်ကဒီမိုကရေစီအပြောင်းလဲတွေကြောင့်အားတက်ခဲ့ရမှာအခုတော့ပြာပုံးခံရပြီးအခုဆိုရင် Travel Fish ဟာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ခီးသွွားကြော်ညာကိုစိုင်းငံ့ထားတဲ့အကြောင်းဆောင်းမမှရေးထားပါတယ်။ဒါပေမဲ့လို့ Stepon Mule Travel ခီးသွွားလုပ်ငန်းရဲ့ညွှန်ကြားရေးမှူး Liddy Pleasant ကတော့ခီးသွွားလုပ်ငန်းသပိတ်မှောက်တာကိုသဘောမတူပါဘူး။ကဘာလက်ခီးသွွားတွေကြောင့်မရှိစည်းရဲသားကျေးလက်ဒေသတွေအတွက်ဝင်းဝေကိုပိုးပြရစေတဲ့အပြင်တီရင်းကသတင်းကိုပိုသိစေတယ်လို့ပြောကြောင်းဆောင်းမမှရေးသားထားပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။